အားလုံးပဲမင်္ဂလာပါကျွန်တော်မင်းစီသူပါဆိုတော့ကျွန်တော်ဒီနေ့ပြောချင်တဲ့အကြောင်းအရာကကြတော့ဆယ်စုနှစ်တစ်ခုစာကြိုပြင်ဖို့အတွက် scale 5ခုပေါ့နော်တည်ထားတဲ့အရာ5ခုအကြောင်းပြောပြမယ်ဗီဒီယိုအတူလေးဖြစ်မှာပါကြည့်လိုက်ကြည့်သင့်ပါတယ်ဘာဖြစ်လို့လဲဆိုတော့နေ့တိုင်းတရားလုံးပြောင်းလဲနေတာဆိုဒီနှစ်ဆယ်စုနှစ်ကာလတွေထဲမှာအများကြီးကိုပို့ပြီးပြောင်းလဲတယ်အခုတော့ဒီနှစ်နှစ်ပေါ့နော်23 24 25ပေါ့အခု25ပဲလာပြီဆိုတော့ဒီနှစ်နှစ်3နှစ်ဆိုတဲ့ကာလအတွင်းမှာ AI ကအများကြီးအချိုးကိုလှုပ်သွားတယ်တော်ရုံပြောင်းလဲတာမဟုတ်ဘဲနဲ့တော်တော်ကြီးကိုတစ်စစ်ချိုးပြောင်းလာတာကျွန်တော်မြင်ရတယ်အဲ့တော့ကြောင့်မလို့ကျွန်တော်ဘာတွေပြင်ထားရမလဲပေါ့နော်ဒီလာမယ့်ဆယ်စုနှစ်တစ်ခုစာအတွက်အဲ့တော့ပြင်ထားတဲ့ scale တွေကတော့အများကြီးရှိတယ်ဥပမာကိုတန်မိုးဝမ်းကြောင်းပြုနေတဲ့ carrier ရှိတယ်ဆို carrier နဲ့ပတ်သက်တဲ့ scale တွေကတော့အများကြီးပြင်ရမယ်ဒါပေမဲ့အထွေတွေပေါ့နော် generally အပြင်သိဖို့လိုအပ်တဲ့ scale 5ခုကတော့ဒါလို့ကျွန်တော်မြင်တယ်number 1ကတော့ agentic AI ပေါ့နော် agentic AI ကိုကျွန်တော်တို့သိဖို့လိုတယ်အဲ့တော့ဒီမှာဥပမာဒီနေရာမှာပြောရမယ်ဆိုရင်ကျ developer တွေအနေနဲ့ကျတော့ဒီ agentic AI ကိုတိစောက်တာကိုလေ့လာဖို့သင်ယူထားရမယ်သိဖို့လိုအပ်တယ် user တွေအနေနဲ့ကကြတော့လဲ low code တွေ no code တွေ tools တွေရှိတယ်နောက်ပိုင်းမှာကျတော့ agentic AI ကိုပဲ pro နဲ့စောက်လို့ရတဲ့ level တွေဖြစ်လာနိုင်မယ်ဆိုတော့ကျတော့အဲ့ဒါမကြခင်လာနေပြီအခုဆိုရင်လဲဒီ cloud တို့မှာဆိုရင်လဲ computer use လို့ခေါ်တဲ့ကောင်တွေပါလာဒါတွေဒီလဲ agent တွေပဲဖြစ်တယ်အဲ့တော့ကျွန်တော်လည်းဒါတွေအများနဲ့စောင့်နေရပါဗျာရုံးမှာဆိုတော့ကျတော့အားကြောင့်မလို့ဒီ agentic AI ကတော့တီကိုလိုအပ်တယ်လို့ကျွန်တော်တို့မြင်တဲ့ developer တွေအတွက်ကော user တွေအတွက်ကောအနည်းဆုံးတော့ဒါကို develop မလုပ်ရင်တော့မှ super user ဖြစ်အောင်တော့ကြိုးစားပါပေါ့နော် super user ဆိုတာကတော့ဒါကိုတွင်တွင်ကျကျသုံးတတ်တဲ့လူစားမျိုးတွေပေါ့အဲ့တော့ဒါမျိုးတော့တီဖို့လိုအပ်တယ်လို့ကျွန်တော်ထင်တယ်နံပါတ်2ကကျ product အဲ့တော့product နဲ့ပတ်သက်ပြီးတော့ကျတော့ဘာလို့သိတင်လဲလို့မြင်product building product marketization မှာဒီမှာသိရမယ်လို့ရေးထားရှိတယ်ဆိုတော့လူတိုင်းကတော့ product ထုတ်ချင်မှထုတ်နိုင်မယ်ဒါပေမဲ့ကျွန်တော်ကတော့လောက်ပါလို့ကျွန်တော်ကတော့အားပေးတယ်ဘာဖြစ်လို့လဲဆိုတော့အရင်တော့မြန်မာပြည်အခြေအနေကတော့ဟုတ်တယ်ဘယ်လိုခေါ်မလဲအခုလဲစိုးနေပါတယ်နိုင်ငံအခြေအနေကတော့ဒါပေမဲ့ကဘာကြီးနဲ့ရှင်ကြတော့ကျွန်တော်တို့ဘယ်လိုခေါ်မလဲ cross border transaction လို့ခေါ်တဲ့နယ်စည်းမခြားငွေကြေးဖြတ်ကျော်မှုစနစ်တွေကတဖြည်းဖြည်းနဲ့ပိုအားကောင်းလာတော့မယ်အဲ့တော့ကျွန်တော်တို့အနေနဲ့အရင်ကလို့မဟုတ်တော့ဘဲနဲ့ကဘာနဲ့ချီပြီးတော့စဉ်းစားလို့ရတဲ့ကာလတစ်ခုကမကြခင်ရိုက်ခတ်လာမယ်လို့ကျွန်တော်တို့မြင်တော့ကြတော့ဒီကဘာကိုပဲငါတို့ဘာတွေပို့နိုင်လဲဘာတွေရောင်းနိုင်လဲပေါ့နော်လက်ရှိအနေထားတော့ကျွန်တော်မဆိုလို့ဘူးဒါပေမဲ့လာမဲ့9နှစ်6နှစ်အတွင်းမှာနယ်စည်းမခြားဘဲနဲ့ငွေကြေးဖြတ်ကျော်နယ်မြေဖြတ်ကျော်ပြီးငွေကြေးလွှဲပြောင်းတဲ့စနစ်တွေအရင်ကထပ်ပို့ပြီးအများကြီးလွယ်ကူလာလိမ့်မယ်အဲ့ဘာပေါ်မူတည်လဲဆိုတော့ blockchain ပေါ်လည်းအများကြီးမူတည်ဒါကြီးကြောင့်လည်းပါတာပေါ့နော်ဆိုတော့အရင်ကတော့ပို့ပြီးတင်ကျလာလိမ့်မယ်လက်ရှိမှာကတော့လူတိုင်းသိဖို့မလိုသေးဘူးဒါပေမဲ့အနာဂတ်တစ်ခုရောက်ရင်တော့ maybe သိကျင်စိတ်တွေလည်းပေါ်လာလိမ့်မယ်ပေါ့နော် entrepreneur တွေကတော့သိကျင်မှာပေါ့ဒီစုံတူချင်သမားတွေကတော့အဲ့တတိယအချက်ကတော့ financial literacy ဒါကိုတော့သိမှရမယ်ငွေကြေးစီမံမှုအခြေခံကိုသိအောင်လုပ်ရမယ်ဘာလို့လဲဆိုတော့ပတ်သက်နေဝင်လာပတ်သက်နေထွက်သွားတယ်အဲ့ဒါကဝင်ပြီးထွက်သွားတယ်ဘာမှမကြံခဲ့ဘူးဆိုတဲ့ပြဿနာတွေအများကြီးရှိတယ်အဲ့တော့အနည်းဆုံးတော့လုပ်ငန်းသုံးဖို့အတွက် financial ကိုသိဖို့မဟုတ်ဘဲနဲ့ကိုယ့်ရဲ့ personal ပေါ့နော်တကူရေငွေကြေးစီမံတတ်အောင်တော့တေချာသင်ယူသင့်တယ်ယင်းနှိမ့်မြုပ်နှံမှုလုပ်မယ်ဆိုရင်လည်းစိတ်ချရတဲ့ဟာမျိုးလားinvestment နဲ့ပတ်သက်တဲ့ knowledge တွေတည်ထားဖို့လိုအပ်တယ်ဒါကတော့အကြံမြင်ပါတော့စရုပ်ထအချက်ကတော့ negotiation လို့ခေါ်တယ်အပေးယူအညီအနှိုင်းလုပ်တတ်ဖို့တော့လိုအပ်တယ်တော့ကကြီးကပုံမှန်လေးပြောတာအားရက်ဆက်တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ဒီတယောက်တည်းရှင်သန်မှုဆိုတာမဖြစ်နိုင်ဘူးအဲ့တော့ collaboration လို့ခေါ်တဲ့ပူးပေါင်းလုပ်ဆောင်ရတာတွေရှိမယ်နောက်တစ်ခါတလေမှာအဲ့လိုပူးပေါင်းလုပ်ဆောင်တဲ့အခါမှာအပေးယူလုပ်ရတာရှိမယ်ကိုကကြည့်ပဲယူချင်လို့လည်းမရဘူးကိုကကြည့်ပဲသွားပေးနေလို့မရအောင်အဲ့တော့အပေးယူလုပ်ပြီးတော့အညီအနှိုင်းလုပ်တတ်ဖို့လုပ်တယ်ဒီ skill set ကတော့တေချာသင်ထားသင့်တယ်လို့ကျွန်တော်မြင်တယ်ဒါလုပ်တတ်မှပဲဆက်ပြီးတော့ပို့ပြီးတော့ survive ဖြစ်ဖို့လိုအပ်တယ်လို့မြင်တယ်ဥပမာဝန်ထမ်းလုပ်မယ်ဆိုရင်လည်းကိုက company ကိုဗာပေးနိုင်တယ် company ကဘာကြောင့်ကို့ဒါပြန်ပေးတင်လဲဒါမျိုးညှိနှိုင်းရတာပဲအလုပ်ရှောက်တယ်ဆိုတာ carrier ကလည်းအဲ့လိုမျိုးပေါ့နော် okay နောက်ဆုံးတစ်ချက်ကကြတော့အရေးကြီးရဲ့အခြေခံအကြဆုံးအင်္ဂလိပ်စာအင်္ဂလိပ်စာမှမတက်ရင်တော့အကုန်လကားပဲခုနအပေါ်က၄ချက်လုံးကအင်္ဂလိပ်စာမှမတက်ရင်လကားပဲ agentic AI ကိုမြန်မာစကားနဲ့စောက်လို့မရဘူးလားဆိုရလာတယ်ပေါ့နော်နောက်ပိုင်းမှာတော့ဒီ low result language နဲ့ high result language တွေလို့ခေါ်တယ်အင်္ဂလိပ်နဲ့မြန်မာဘာသာတွေဒါအသုံးချမှာတဖြည်းဖြည်းနဲ့ကတော့gap တွေကတော့နည်းလာတယ် AI တွေမှာလည်းမြန်မာစကားတွေထောက်ပံ့လာပြီဒါပေမဲ့အင်္ဂလိပ်စာမှမသိရင်တော့ဘယ်လိုမှ latest ကိုသွားလို့မရဘူးကွာသူများနောက်ပဲအများကြီးလိုက်နေရမှာအဲ့လိုပြောသလိုပဲခုနက product development marketization ဒီပညာအသစ်တွေ technique အသစ်တွေကအများကြီးထွက်နေတယ်ဒါတွေမသိရင်လည်းဘာမှလုပ်လို့မရအောင်အဲ့ဒါအင်္ဂလိပ်စာတက်မှာပဲရမယ်နောက် financial literacy သူကလည်း old school new school အတွေးခေါ်တွေကအများကြီးရှိတယ်အဲ့တော့ကျတော့ကော့ကိုလေ့လာဖို့လိုအပ်တယ်ပေါ့နော်နောက်ဆုံးကတော့ negotiation အင်္ဂလိပ်စကားမှမပြောတတ်ရင် maybe ဟိုဘယ်လိုခေါ်မလဲဘာသာပြန်စကားပြန်ကတော့
ငားရင်ငားလို့ရမှာပေါ့ဒါပေမဲ့လို့ကိုလည်းတက်ထားဖို့လိုတာတော့တကူကြီးဆက်သွယ်ဖို့ရ negotiation လုပ်မယ်ဆိုရင် okay အဲ့တော့ဒီနေ့ပြောခဲ့တဲ့အချက်ကတော့ဒီ၅ချက်ပါပဲအားလုံးပျော်ရွှင်ချမ်းမြေ့ကြပါစေကျွန်တော်တို့နောက်ဗီဒီယိုမှာပြန်ဆုံကြပါမယ်